ဖုန်းနဲ့ဗီဒီယိုအတက်တော့မယ်ဆိုရင်ဘာချိုးတွေတုံးရမလဲတရားစရမလဲဆိုပြီးကောင်းစားနေပြီလားကဲတော့အများကြီးစဉ်းစားစရာမလိုဘူးဗျဒီနေ့ကျွန်တော်ပြောပြပဲအချက်၃ချက်ကိုပဲအရင်မှတ်ထားလိုက်ပါနံပါတ်1အချက်ကတော့ဗီဒီယိုမှာပါတဲ့ timeline ကိုချဲ့ကြည့်တတ်ဖို့ပါဗီဒီယိုတွေကိုလမ်းတစ်ချောင်းနဲ့ဆွဲချဲ့လိုက်မှအမားတွေကိုအသေးစိတ်မြင်ရပြီးပိုတိကျမှာပါနံပါတ်2အချက်ကတော့ delete and undo ပေါ့ cap လို့ app တွေရဲ့နောက်မှာပါတဲ့လူကိုကြီးကိုဖြတ်ထုတ်ဖို့မမေ့ပါနံပါတ်3အချက်ကတော့ over လေးကိုသုံးတတ်ဖို့ပါကိုယ့်မျက်နှာကြည့်ပဲပြနေမယ်စားတခြားပုံလေးတွေစာသားလေးတွေခတ်ပြတာကကြည့်ရတာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းပါပါဒါလေးတွေကိုအရင်စမ်းကြည့်အောင်နော်အဲ့ထဲမှာပါဘယ်ချက်ကကိုယ့်အတွက်အသုံးဝင်ဆုံးလဲဆိုတာခုမှပြောပြခဲ့ကြပါဦး